메스로마 유치원시 메소에 미스터 도루 피치나 미스터 두루 피치나 벨루 피치마블레 다가 미스터 도마 다가 미스터 두바 네오슬로아 소에 Success Moma 아투두베 시와이 사르자마레 미스터 도마 면면 찬다진네 아피마 루리네 자가 뵤데카 웬웨리 짱 쫘롱니 뵤비 공비시리 짱 피내인다데고 뿌 뵤데트 루리가 아첸지 세윈사비 원나자레 미스터 두와레 뚜루베 루리고 스폰서 럿데 다베메 만나리 베 뵤비 피베진 디사우데 Mr. Dong, see why you money game program you look at. Luri Bed of Shabby, a Mizon Senebe will kind. But Sandy, Mia Yin can be tell Jenny, don't linear will kind. Go be see Jarrah, do go and out to come on to. Mr. Dual, Luri who missed it, they shall you say it. Then I name Wiji Pamanan, Tendo, Chini Wichi Buen Kine. Mangane, Missinitiko, Tenjazi. Mr. Dong, Yadu Amyan Dojene, Yadu Dabu Bissidi, Yay Wade. Edito, Ama Bissidi, Pogu. Dito, Go Bissidi, go on to be, see Shore. Mr. Du ကတော့ look for kind ပဲ partner တွေကို ဖြည့်ဖြည့်ချင်း တင်ကြပေးပြီး အသင်း ဖွဲ့ကို တည်ဆောက်တယ် ပြီးတော့ အမှန်တကယ် ဝယ်ယူ စားသုံးသူတွေကို ရှာတယ် ကုမ္ပဏီက သတ်မှတ်ထားတဲ့ ဈေးတန်း ရောင်းတယ် Mr. Du ကတော့ လက်ခံသူ ပါလဲ မရှိပဲ သူတစ်ပါး လောင်ပြန် ခံရပြီး ယာတုတက်သွားတယ် Mr. Du ကတော့ လူတွေရဲ့ လက်ခံမှု အထင်ကြီး လေးစားမှုတွေ ကြားက ယာတုတက်ခဲ့တယ် Mr. Du က စီးပွားရေးကို မှားယွင်းစွာ တည်ဆောက်ခဲ့တဲ့ အတွက် ပြဿနာတွေ တက်ခဲ့တယ် Mr. Du ကတော့ မှန်ကန်တဲ့ အသည့်ကို ပေးပြီး စီကံ လိုက်နာဖို့ တင်ပေးတယ် ပြီးတော့ ဖြည့်ဖြည့်ချင်း ခိုင်မာစွာ တိုးတက် ကြီးပွားလာတယ် Mr. Dong ကသူများစီးပွားရေးတိုးတက်တာကိုမြင်တော့သူများ downline တွေကိုလိုက်ဆွဲသူများ downline တွေကညင်းတော့အချက်တွေဝဲတယ် Mr. Dong ကမယုံကြည်ရတဲ့ပုံရိပ်တွေကိုအောင်မြင်လာတဲ့အတွက်ဝင်ငွေတွေတစ်ပြေးပြေးရော့ချလာတယ်ဒါနဲ့ Mr. Dong ကအကြံရလာပြီးအခြားကုမ္ပဏီတွေကိုပါတွဲလုပ်တယ်ဒီလိုနဲ့အခြားကုမ္ပဏီကပစ္စည်းတွေကိုသူ downline တွေကိုလိုက်ရောင်းတယ် downline တွေကသူ့ကိုတစ်ပြေးပြေးရှောင်လာကြတယ်တချို့ဆိုအလုပ်ကဆက်မလုပ်တော့ထွက်သွားကြတယ် Mr. Du ကတော့စံပြခေါင်းဆောင်ပေါင်းတစ်ယောက်ဖြစ်လာ downline တွေကလေးစားချက်ခင်ကြတယ်Mr. Dong ကတော့အစကတည်းကမှားယွင်းစွာလုပ်ခဲ့တဲ့အတွက်လူတိုင်းကမုန်းကြတယ်။ Downline တွေအလုံးမလုံးကြတော့ငွေကြေးပြဿနာတက်လာတယ်။ပျက်စီးရပျက်စီးချောင်းအလုပ်တွေဖြစ်တဲ့ပတ်စံချီမိမရှုပ်စီကံပေါက်ပြက်နောက်ဆုံးစီးပွားပြက် Terminate အလုပ်ခံရပြီးဆက်လက်လုပ်ခွင့်မရတော့ဘူး။ Mr. Du ကတော့အောင်မြင်ပြီး Downline မြောင်များစွာနဲ့ခိုင်မာတဲ့ကုန်ရက်ကိုပိုင်ဆိုင်တဲ့စီးပွားရေးလုပ်ငန်းရှင်ဖြစ်လာတယ်။ Mr. Dong ကစီကံပေါက်ပြက်ခဲ့တယ်။ Mr. Du ကနီလမှန်ကန်စွာစီးပွားရေးကိုလုပ်ခဲ့တယ်။ဒီတော့မိတ်ဆွေတို့ရွေးချယ်ပါမစ္စတာဒုံလိုဖြစ်ချင်လားမစ္စတာဒူးလိုဖြစ်ချင်လား success mode စီးပွားရေးကိုစတင်မလုပ်နိုင်ခင်စီမင်းစီကံအားလုံးကို profile စာအုပ်စာမျက်နှာ38မှာလေ့လာပါလို့အကြံပေးပါရစေအားလုံးလာပါခင်ဗျာဒီနေ့ cinema တိကျနေတဲ့မိသားစုတွေရောက်ရှိနေအားလုံးပဲဒါပေမဲ့လည်းကလေးပါခင်ဗျာနော်အားလုံးခေါ်ရခင်ဗျာကျွန်တော်တော့ဒါလက်ရှိထိုင်းနိုင်ငံမှာရောက်ရှိနေတဲ့မြန်မာမိသားစုလေးဖြစ်တဲ့ကျွန်တော်တို့အခုလိုကောင်းမွန်တဲ့ဆက်ဆံမောစီးပွားရေးအခွင့်အလမ်းနဲ့မိတ်ဆက်ပေးတဲ့သူဆိုတာလည်းရှိပါတယ်ခင်ဗျာဒါမိတ်ဆွေတို့ဒီနေ့ဒီနေရာကိုရောက်အောင်ထည့်ပေးတဲ့သူရှိသလိုကျွန်တော်လည်းဒါမိတ်ဆက်ပေးတဲ့သူရှိပါတယ်ကျွန်တော်ဒီနေ့ဒီစီးပွားရေးနဲ့မိတ်ဆက်ပေးတဲ့အမတော့လက်ရှိမှာအမလုံးရလူနဲ့တလောက်ကို2-3ဘတ်အထက်ရရှိနေတယ်ကျွန်တော်အလိုင်းကတော့ဒါမမရွတ်လို့ပဲဖြစ်တယ်ခင်ဗျာမရွတ်လို့လည်းကျွန်တော်အရင်ကမှကျေးဇူးတင်တယ်တယောက်တည်းပဲလားမဟုတ်သေးပါဘူးခင်ဗျာဒီနေ့ဒီစီးပွားရေးမှာကျွန်တော်အရင်ကမှကျေးဇူးတင်ရမယ်သူလည်းနောက်ထပ်တယောက်ရှိပါသေးတယ်အဲ့ဒါတော့ဆက်ဆံမောကုမ္ပဏီမှာစတင်ပြီးတော့ဝင်လာပြီဆိုတော့ကကျွန်တော်တို့လက်တွဲခေါ်ခဲ့တယ်လမ်းပြပေးခဲ့တယ်ကုမ္ပဏီရဲ့နီးစနစ်တွေကိုဒါအသေးစိတ်ဒါကျွန်တော်တို့ဒါတင်ပြပေးခဲ့တယ်ကျွန်တော်ရဲ့နီးပြတော့လက်ရှိမှာဘလူးတိုင်းမိုးရလူနဲ့တလောက်ကို8-3ဘတ်အထက်ရရှိနေတယ်ဒါမမဆူလိုက်ဝင်ဖြစ်တယ်ခင်ဗျာအားလုံးသိကြမယ်လို့ကျွန်တော်ယုံကြည်ရဲအဲ့ဒါမို့ကျွန်တော်အလိုက်နဲ့ကျွန်တော်ရဲ့နီးပြအောင်ကြောင့်ဒီနေ့ရနေပြီးတော့အရင်ကမှကျေးဇူးတင်ပါတယ်ခင်ဗျာဒါကြတဲ့ဒီနေ့ဒီအခွင့်အလမ်းလေးကျွန်တော်လာပြီးတော့မိတ်ဆက်ပေးဝင်ဒါမပေးခဲ့ဘူးဆိုရင်ကျွန်တော်ဒီနေ့ဒီနေရာမှာလည်းရှိလာမှာမဟုတ်ခင်ဗျာအဲ့ဒါကြောင့်ကျွန်တော်အလိုက်နဲ့ကျွန်တော်နီးပြအောင်လဲကျွန်တော်အရင်ကမှကျေးဇူးတင်တယ်အခုရင်ဒီနေ့ဒီစီဇန်မှာဆိုရင်လာပြီးတော့နားထောင်နေတဲ့ညီကောင်မောင်နှမအားလုံးနေလည်းဒါကိုရဲ့အလိုက်ကိုအလိုက်နဲ့ကိုရဲ့နီးပြတွေကိုကျေးဇူးတင်တယ်ဆိုရင်အောက်ကနေပြီးတော့ကျေးဇူးတင်စာလေးတွေဝိုင်းပြီးတော့ရေးပေးလို့ရပါတယ်ခင်ဗျာဒါဆိုရင်အားလုံးနေနဲ့ဒီစီဇန်မှာကြီးကြီးမြတ်တွေအားလုံးနေနဲ့နော်ထိုင်းမြန်မာမလေးစကူတခြားတခြားသောနိုင်ငံရဲ့ခြားမှာရောက်ရှိနေကြတဲ့ကျွန်တော်မြန်မာပြည်သားတွေအများကြီးပဲရှိနေကြတဲ့အကြောင်းကိုကိုကရောဘယ်နိုင်ငံမှာရောက်ရှိနေကြလဲဆိုတာကိုအောက်မှာစာလေးတွေဝိုင်းပြီးတော့ရေးပြလို့ရပါတယ်ခင်ဗျာ။အာကျွန်တော်ဆိုရင်လည်းအခုဆိုရင်ထိုင်းနိုင်ငံမှာရောက်ရှိရဆိုရင်10နှစ်တော့ကျော်သွားပြီဖြစ်တယ်ခင်ဗျာ။ဒီနေ့ကျွန်တော်ဝင်ကထိုင်းနိုင်ငံကိုစာမတက်လာခင်တည်းကကျွန်တော်ထိုင်းနိုင်ငံကိုဟောစတက်လာတဲ့အချိန်မှာစာပြီးတွေးလာတဲ့အတွေ့အကြုံရှိတယ်။အားလားပါလဲဆိုတော့ကျွန်တော်တို့အားလုံးအနေနဲ့ဒီနေ့ပြောပါကြရအားလုံးနေနဲ့အခြေခံမိသားစုဘဝတွေပဲเนาะအခြေခံလူနာနာနေပြီးရောကျွန်တော်စဉ်းသက်လာတဲ့သူတွေဖြစ်တဲ့ကြောင့်မို့ကျွန်တော်ပေါ်မှာကြီးမားတဲ့ရည်မှန်းချက်တွေရှိတယ်။အဲ့ဒါကတော့ကျွန်တော်မိသားစုတွေကိုဒီတက်မကပုံပုံကောင်းပုံနဲ့ပေါ့ထားပေးခြင်းနဲ့အကောင်းဆုံးကျွန်တော်ထောက်ပံ့ပေးခြင်းနဲ့အဲ့ဒီကြောင့်မို့ကျွန်တော်လွန်ခဲ့တဲ့10နှစ်ကျော်လောက်တည်းကမြန်မာနိုင်ငံမှာနေစားအလုံးလုံးနေရင်းနဲ့ပဲဒါကျွန်တော်ကြိုးကြိုးစားစားနဲ့ကျွန်တော်တို့မြန်မာနိုင်ငံမှာကြောင်းဖက်ပြီးတဲ့15နှစ်သားလောက်တည်းကအလုံးစားတင်လုပ်ခဲ့တယ်မြန်မာနိုင်ငံမှာ2နှစ်လောက်တည်းလုပ်ခဲ့တယ်ကျွန်တော်ကဘာမှမပြောင်းလဲလာခဲ့ဘူးအဲ့ဒီကြောင့်မို့ကျွန်တော်စတွေးလာတာတခုကပါလဲဆိုတော့ကျွန်တော်ဒီနေ့စားကျွန်တော်လုပ်နေတဲ့လက်ရှိလုပ်ကကျွန်တော်ရဲ့အနာဂတ်ကိုမပြောင်းလဲပေးတော့ဘူးကျွန်တော်မိသားစုလည်းမထောက်ပံ့ပေးနိုင်တော့ဘူးဆိုတော့ကျွန်တော်ကောင်းကောင်းနားလဲသဘောပေါက်ခဲ့တယ်အဲကြောင့်ကျွန်တော်ဘာတွေးလဲဆိုရင်ကျွန်တော်နိုင်ငံခြားတက်ဖို့အတွက်ကျွန်တော်ပလန်ချခဲ့တယ်
ကျွန်တော်ထိုင်းနိုင်ငံကိုစတက်ဖို့ရကျွန်တော်မှစတွေးလာခဲ့တယ်ထိုင်းနိုင်ငံကိုစတက်ခဲ့မယ်ဆိုရင်စတက်တဲ့အချိန်ကဘယ်လိုတွေးခဲ့လဲကျွန်တော်ရဲ့ဘဝကျွန်တော်လိုချင်တဲ့ကျွန်တော်အမပုံထဲမှာတွေးထားတဲ့အချိန်ပဲကျွန်တော်ရဲ့ဒါကိုပိုင်အင်းလေးကျွန်တော်အရင်လိုချင်ခဲ့တဲ့ကိုပိုင်စီးပွားရေးကိုပိုင်ဝင်ဝင်ကိုပိုင်လိုချင်တဲ့ဘဝပုံစံကိုကျွန်တော်ရရှိမယ်လို့စတင်ပြီးတော့တွေးခဲ့တယ်မင်းစတော်ကတွေးဘူးလားဒီနေ့ဝါဝဆစီမှာကြီးစုနေတဲ့ဒါညီကောင်မောင်နှမတွေအရောက်ချင်းတိုင်းပဲကျွန်တော်သူများနိုင်ငံမှာတက်လာခဲ့တဲ့သူတွေအရောက်ချင်းနိုင်ငံကစတက်လာတဲ့အချိန်ကဘယ်လိုပုံစံမျိုးနဲ့တွေးလာခဲ့တယ်ခင်ဗျမင်းစတော်ပြန်တွေးကြည့်ပါတကယ်လို့ကျွန်တော်တို့မျိုးတွေးတဲ့သူဘယ်နှယောက်လောက်ပါလဲဒီကြတဲ့ကျွန်တော်တို့လေသူများနိုင်ငံကိုဒါကျွန်တော်တို့ကျွန်တော်တို့မြန်မာနိုင်ငံမှာမရှိတဲ့အခွင့်အလမ်းတွေကိုသူများနိုင်ငံမှာတက်လာရင်ကျွန်တော်တို့လူချင်းနဲ့ဘဝပုံစံတွေကိုရမှာပဲဆိုတဲ့ယုံကြည်မှုတွေနဲ့ပဲကျွန်တော်တို့ဒါရွေချက်ရှိရှိနဲ့တက်လာခဲ့တယ်ဒါပေမဲ့ကျွန်တော်ရဲ့ယူမန်ချက်အိမ်မက်တွေကိုကောင်းလေးဖော်ပြီလားမဖော်နိုင်ခဲ့ပါဘူးခင်ဗျတို့ဒါကြောင့်မို့ဒီနေ့ဆိုရင်တော့ဒါသူများနိုင်ငံမှာယုံကြည်မှုပြည့်နဲ့တက်လာခဲ့တယ်တက်လာခဲ့တဲ့အနေအထားတစ်ခုမှလည်းကျွန်တော်ထိုင်းနိုင်ငံမှာနေစာလုံးမှာကျူးကျူးဆဲဆဲနဲ့ဖြတ်တန်းလာခဲ့တာပဲဖြစ်ပါတယ်ခင်ဗျအဲဒါကြောင့်မို့ကျွန်တော်ပုံမှန်ဆိုရင်နေစာလုံးမှာဘယ်နှစ်လောက်ခဲ့တယ်ရှင်းနေကြော၉နှစ်နီးပါးတိတိကျွန်တော်ရဲ့ဘဝကိုဒီဆက်ရုံလုပ်ငန်းထဲမှာကြိုးကြိုးစားစားလုပ်ခဲ့တယ်ကျွန်တော်ရဲ့ဘဝမပြောင်းလဲလာခဲ့ဘူးဒီနေ့မိတ်ဆွေတို့အားလုံးအနေနဲ့သူများနိုင်ငံမှာရောက်ရှိနေတာဘယ်နှစ်နဲ့တော့ရှိပါပြီလဲအားလုံးအနေနဲ့ကျွန်တော်တို့ဒီများနိုင်ငံမှာရှင်းနေကြော၉နှစ်နီးပါးတိတိနေတာပြောလို့လားမြန်မာနိုင်ငံကိုပြန်ကြည့်ဦးလားအားလုံးအနေနဲ့ပြန်ကြည့်ကြမယ်လို့ကျွန်တော်ယုံကြည်ရတယ်ဒီနေ့ကျွန်တော်ပြည်ပရောက်နေတဲ့ကျွန်တော်တို့မြန်မာပြည်သားတွေအရောက်ချီးတိုင်းပဲတေးကြတယ်ကျွန်တော်တို့ဒီများနိုင်ငံမှာနှစ်ကို၁၀နဲ့ချီပြီးနေမယ်လို့ဘယ်သူမှတော့ဆုံးဖြတ်ချက်ချပြီးတော့လာခဲ့တဲ့သူတွေမဟုတ်ဘူးကိုယ့်ရဲ့ရင်မှတ်ချက်အိမ်မက်တွေကိုပြေလာတဲ့တနေ့ကိုယ့်ရဲ့မိသားစုတွေနဲ့အတူတူပြန်နေမယ်လို့လူတိုင်းလူတိုင်းမှာဆုံးဖြတ်ချက်ကိုစီနဲ့ရင်မှတ်ချက်ကြီးကြီးမားမားနဲ့တက်လာခဲ့တဲ့သူတွေပဲဒါပေမဲ့အဲ့ဒီထဲမှာလည်းကျွန်တော်လည်းပါဝင်ခဲ့တယ်။နေစာလုံးမှာ၃နှစ်က၅နှစ်တိတိကြိုးကြိုးစားစားလုပ်ရင်ကျွန်တော်ရဲ့အနာဂတ်တစ်ခုလုံးပြောင်းလဲမယ်လို့ယုံကြည်ခဲ့တယ်။ဒါပေမဲ့ကျွန်တော်နေစာလုံးမှာပတ်တော့ပဲကြိုးစားကြိုးစားလုပ်ငန်းနဲ့နေစာလုံးမှာလုပ်ပေါင်းများစွာကိုကျွန်တော်ကြိုးကြိုးစားစားလုပ်ခဲ့တယ်။ကျွန်တော်ဘယ်လောက်ပဲကြိုးစားကြိုးစားကျွန်တော်ရဲ့အနာဂတ်မပြောင်းလဲလာဘူး။အခုမှပုံမှန်ပြထားပြီးတဲ့အပုံလေးဟာကျွန်တော်နေစာလုံးမှာငါတိတာဆက်ယုံဆိုတယ်နော်ဆက်ယုံမှာ၉နှစ်တိတိနော်၉နှစ်တိတိဒါနောက်ဆုံးလုတ်ခဲ့တဲ့ဆက်ယုံမှဖြစ်တယ်ခင်ဗျာအဲဒီလုပ်ငန်းမှာကျွန်တော်ကြိုးစားတယ်တနည်းကြောတနည်းနီးပါးလောက်ပြီးအချိန်မှာကျွန်တော်စတွေးလာတာပါတခုလဲဘယ်လိုတွေးလာလဲနေစာလုံးမှာကျွန်တော်လုတ်ခဲ့တာလုပ်ငန်းကြီးလက်ဆုံလာပြီရှင်းနေလဲကြော်လာပြီ၉နှစ်လဲဝေးကျင်လောက်လာပြီကျွန်တော်ရဲ့အနာဂတ်တစ်ခုလုံးနောက်ကိုပြန်လှည့်ကြည့်တဲ့အနေအထားတစ်ခုမှာဘာတွေးလဲရတယ်ကျွန်တော်ဘဝမိသားစုပြန်ကြည့်တယ်မိသားစုဘဝမပြောင်းလဲလာကျွန်တော်ဘာဘာဒီဒီနေ့ဒီချိန်မှာကျွန်တော်ပြောင်းလဲခဲ့ပြီလေဘာမှမပြောင်းလဲလာခဲ့ဘူး။ဒါကြောင့်ကျွန်တော်ပြန်တွေးတယ်။ဒါဆိုရင်ကျွန်တော်တကယ်ဒီနိုင်ငံမှာတက်လာခဲ့တဲ့ရွေချက်ကဖာရွေချက်နဲ့တက်လာခဲ့တာလေ။ကျွန်တော်လွန်ခဲ့တဲ့ခုနကချမှတ်ထားတဲ့ကျွန်တော်ရည်မှတ်ချက်ကိုပိုင်အင်းကြီးကိုပိုင်ချန်လေးကိုပိုင်စီးပွားရေးလုပ်ငန်းကြီးကိုပိုင်ပျော်ရှင်မှုပျော်ရှင်မှုတွေအဲ့ဒီအရာတွေကိုဘာတစ်ခုမှကျွန်တော်အကောင့်တွေမပေါ်နိုင်ခဲ့ဘူး။ဘာကြောင့်လဲကျွန်တော်ကြိုးစားနေတဲ့နေရာမှားနေပြီဆိုကျွန်တော်ကောင်းကောင်းနားလည်သဘောပေါက်လာခဲ့တယ်။ဒါကြောင့်မို့ကျွန်တော်နေစာမှနေစာအလုံးလုံးနေနဲ့အရင်မှအောင်မြင်ချင်လာခဲ့တယ်။အောင်မြင်တဲ့သူတွေလေးလာတဲ့အောင်မြင်တဲ့သူတွေဘာတွေလုပ်လဲဆိုတော့ကိုတသေးစိတ်ကျွန်တော်လေးလာကြည့်တဲ့ချိန်မှာအောင်မြင်တဲ့သူတွေကဒီနေ့ဝင်ဝင်တစ်ခုတည်းပေါ့မှာမရက်တည်ဘူးဆိုတော့ကျွန်တော်နားလည်သဘောပေါက်လာခဲ့တယ်။သူတို့ရဲ့ပုံရဲ့ချိန်တွေမှာသူတို့ရဲ့ဘဝကိုတိုးတက်ပြောင်းလဲမဲ့အခွင့်အလမ်းတွေကိုရှာနေရင်းနဲ့ကြိုးစားနေတယ်ဆိုတော့ကျွန်တော်ကောင်းကောင်းနားလည်သဘောပေါက်ခဲ့တယ်။ဒါကြောင့်ကျွန်တော်နေစာလုံးလုံးနေတဲ့အတွေ့တစ်ခုဝင်လာတယ်အဲ့ဒါပါလဲဆိုစီးပွားရေးအခွင့်အလမ်းတွေကိုကျွန်တော်စတင်ပြီးရရှာဖွေလာခဲ့တာပဲခင်ဗျာမင်းစတော့ဒီနေ့ဒီနေရာမှာရောက်လာခဲ့တဲ့သူတွေအကုန်လုံးနေတဲ့အခွင့်အလမ်းလိုချင်လို့ရောက်လာကြမယ်လို့ကျွန်တော်ယုံကြည်တယ်ဒါကြောင့်မို့ဒီအစီအစဉ်မှာရောက်လာကြတဲ့ညီကောင်မောင်နှမတွေအယောက်ချင်းတိုင်းပဲမိမိတို့ရောက်ရှိနေတဲ့အခွင့်အလမ်းမှာတည်တည်ချာချာမိမိတို့လိုချင်တဲ့အခွင့်အလမ်းကိုမြင်အောင်ကြည့်ပါဒီနေ့ကျွန်တော်တို့ရှာနေတဲ့တော့ဒါဒီနေ့အခွင့်အလမ်းကမိမိတို့ရဲ့ဘဝကိုအမှန်တကယ်တိုးတက်ပြောင်းလဲလားဆိုတာကိုမြင်အောင်ကြည့်ပါဒီမှာကျွန်တော်ပုံလေးမှာပြောထားတဲ့အတိုင်းပဲကျွန်တော်ဒီကျွန်တော်မောဆိုတဲ့စီးပွားရေးကုလံကိုကျွန်တော် online ပေါ်ကနေပြီးလေးလာဝင်ရခဲ့တယ်။ကျွန်တော် online နဲ့ဒါကျွန်တော်ဒါ online ပေါ်မှာ Saudi ရောင်းနေတဲ့အသိပညာဗဟုသုတရောင်း Saudi ရောင်းနေတယ်ပဲကျွန်တော် online နဲ့စတွေ့ပြီးတော့ online ပေါ်မှာမိတ်ဆွေဖြစ်ခွင့်ရခဲ့တယ်။ကျွန်တော်ဒီနေ့ဆက်သွားမောစီးပွားရေးကုလံနဲ့စတင်မိတ်ဆက်ပေးတဲ့အချိန်မှာကျွန်တော်ဒီစီးပွားရေးမှာကျွန်တော်အရင်ကလေးလာခြင်းနဲ့စိတ်တွေဖြစ်ပေါ်လာတယ်။ဒါကြောင့်လဲကျွန်တော်တို့လေးစားလောက်ကထွက်စီရမလို့ပဲနဲ့လက်ရှိအလုပ်နဲ့လည်းတွဲလို့လို့ရတယ်ဆိုတဲ့အခွင့်အလမ်းကိုစတင်ပြီးတော့မြင်လာတဲ့အတွက်ကြောင့်မို့ကျွန်တော်ကလည်းဒါမောချေလက်ချတာယုံကြည်မှကိုတိုင်ကိုကြသွားရောက်လေ့လာတဲ့နေ့တနေ့လေးပါအဲ့မှာဆိုကျွန်တော်ပုံလေးနဲ့မှပြထားတဲ့အတိုင်းလေးပဲကျွန်တော် online နဲ့ကျွန်တော်တော်သွားပြီးတော့လေ့လာခဲ့တယ်ကျွန်တော်ရဲ့လက်ထက်မှာပတ်စံ2000ကျော်တော့ပါသွားတယ်ဒါပေမဲ့ကျွန်တော်အခွင့်အလမ်းကိုစတင်ပြီးတော့မြင်တဲ့နေ့မှာပဲဒီအခွင့်အလမ်းကိုကျွန်တော်မြင်ခဲ့တယ်အဲ့လိုအခွင့်အလမ်းမြင်တဲ့နေ့မှာပဲကျွန်တော်တို့ကျင်တဲ့ဒါအခွင့်အလမ်းကျွန်တော်ပိုင်ဘောကလည်းကျွန်တော်လည်းအနေငယ်ပစ္စည်းလေးလေးဝင်သွားပြီးတော့အသေးဝင်သွားတယ်ပစ္စည်းလေးအနေငယ်ဝင်သွားပြီးတော့စီးပွားရေးကိုစတင်လုပ်ဖို့အတွက်ကျွန်တော်ဆုံးဖြတ်ချက်ချခဲ့တယ်ဘာကြောင့်လဲစက်သံမောစီးပွားရေးကိုကျွန်တော်ဘယ်လောက်ထိတော့မှအခွင့်အလမ်းမြင်သွားတာလဲစစ်သမောစီဝါရကျွန်တော်ရဲ့အနာဂတ်တစ်ခုလုံးကိုမိမောင်းထိုးပြလိုက်တယ်လို့မျိုးပဲကျွန်တော်တစ်ခါမှမတွေးခဲ့ဘူးတဲ့ကျွန်တော်တစ်ခါမှမမြင်ခဲ့ဘူးတဲ့ဝင်ဝင်ရနေတဲ့သူကျွန်တော်အများကြီးတွေ့ရတယ်ကျွန်တော်တစ်ခါမှမကြားခဲ့ဘူးရဲ့အောင်မြင်မှုတွေစစ်သမောစီဝါရလူတိုင်းလူတိုင်းရဲ့ဘဝတွေကိုပြောင်းလဲပေးနေတယ်ဆိုတော့ကိုကျွန်တော်အခွင့်အလမ်းစတင်ပြီးတော့မြင်လာခဲ့တယ်ဒီနေ့မင်းစတို့ဒီနေ့ဒီဂရုတမလည်းဖြစ်ဖြစ်ဘာဟိုစစ်စစ်မလည်းဖြစ်ဖြစ်အပြင်မှာကိုတိုင်ကိုကြလာလေးလာတာပဲဖြစ်ဖြစ်မင်းစတို့ဒီနေ့ကိုရဲ့ဒီနေ့စစ်သမောစီဝါရမှာလာလေးလာလိုက်တဲ့အခွင့်အလမ်းပေါ်မှာမင်းစတို့ဘယ်လိုမြင်လဲခင်ဗျ
ဒီကြားတဲ့ကျွန်တော်ရှာနေတဲ့ကျွန်တော်ရှာဖွေနေတဲ့ကျွန်တော်ရဲ့အနာဂတ်တစ်ခုလို့ကျွန်တော်ပြောင်းလဲကျင်ခဲ့တာဒါပေမဲ့ကိုးနေ့လုံးလုံးတိတိကျွန်တော်ကြိုးကြိုးစားစားလောက်ကန်ခဲ့တော့လဲကျွန်တော်ရဲ့အနာဂတ်မပြောင်းလဲလာခဲ့ဘူးဒါပေမဲ့ဒီနေ့ကျွန်တော်ကိုယ်ကဒီနေ့ဆက်ဆက်မော်စီဝိုင်းကိုလာမာစတင်တွေးလိုက်တဲ့အခြေအနေတစ်ခုမှကျွန်တော်ပါတွေးခဲ့လဲကျွန်တော်ရဲ
ဒီစီဝိုင်းမှာမှာကျွန်တော်ကြိုးစားမယ်ဆိုရင်ကျွန်တော်တို့အခွင့်အလမ်းကောင်းနေရှိမယ်ဆိုတော့ကျွန်တော်ယူကြည်ခဲ့တယ်ဒါကြောင့်ဒီစီဝိုင်းမှာကျွန်တော်အဲ့အခွင့်အလမ်းကိုရင်းနှီးတက်ကြောင့်မို့ဒီစီဝိုင်းမှာရုံယူကြည်ခြင်းနဲ့ကျွန်တော်ဒါစတင်ပြီးရောဝေရောက်လေ့ကြရတယ်ဘလောက်ထိတော့အခွင့်အလမ်းမြင်လာလဲဒီနေ့ဒီစီဝိုင်းမှာမတွေ့ခင်တည်းကကျွန်တော်မှာဘလို့ရီမန်ချက်အိမ်မက်
င်နဲ့ကိုချောက်ကိုရက်တီနေရတဲ့လူငယ်တယောက်ဖြစ်တယ်ကျွန်တော်မိသားစုတွေအားလုံးကိုလည်းကျွန်တော်ကိုနှစ်တိတိကျွန်တော်ဒါအကောင်ဆုံးကုညီပေးခဲ့ UI အကောင်ဆုံးကျွန်တော်ဒါဆောက်ရောက်ပေးခဲ့သူပါပြီဒါပေမဲ့ကျွန်တော်နေသားလုံးမှာဘယ်လောက်ပဲကြိုးစားကျွန်တော်မိသားစုလည်းမပြောင်းလဲပေးနိုင်လို့တော့တောင်းဖို့အရင်ဆုံးအနေနဲ့ကိုရက်တီနိုင်တဲ့သူတယောက်ဖြစ်အောင်လူငယ်တယောက်အနေနဲ့ဒါကျွန်တော်ကြိုးစားမယ်ဆိုလည်းစုံမချက်ချပြီးတော့ဒီနေ့ဆက်ဆောင်မော်စီ UI မှာတေချာအခွင့်အလမ်းကိုလေ့လာကြည့်ချင်းမှာကျွန်တော်ပါပြခဲ့လဲကျွန်တော်ရဲ့လူချင်းနေတဲ့ကျွန်တော်ရဲ့အနာဂတ်ကိုကျွန်တော်စတွေ့လာတယ်ကျွန်တော်လိုချင်တဲ့ကိုပိုင် A ကိုပိုင်ချမ်းကိုပိုင်စီးပွားရေးကိုပိုင်ဘဝပုံစံကျွန်တော်လိုချင်တဲ့ဘဝပုံစံကိုဆက်ဆံမှုစီးပွားရေးပေးနိုင်မယ်ဆိုတော့ကိုကျွန်တော်ယုံကြည်ခဲ့တယ်။ဒါကြောင့်မင်းရှင်တို့ကလည်းလေဒီနေ့ကိုရောက်ချင်နေတဲ့ဒီအခွင့်အလမ်းထဲမှာမိမိတို့လိုချင်တဲ့အခွင့်အလမ်းတွေတွေးပြီးလား။အဲ့ဒီအခွင့်အလမ်းတွေကိုရရှိဖို့အတွက်မိမိတို့ကလည်းဒီနေရာမှာဘလို့ခက်ခဲပြဿနာမျိုးပဲဖြစ်ဖြစ်ရအောင်ကြော်လောက်နိုင်လား။သိကြတယ်ကျွန်တော်နေစားလို့မှကျွန်တော်တွက်ခဲ့တယ်။နောက်ထပ်၅နှစ်နေမယ်ဆိုရင်တော့မှကျွန်တော်နောက်ထပ်ခြံတစ်ခွက်တောင်မှမရဘူးဆိုတော့ကျွန်တော်တွက်ခဲ့ပြီးသွားပြီ။ဒါပေမဲ့ဒီနေ့ဆက်ဆံမှုစီးပွားရေးမှာဒီနေ့ပုံနဲ့ငါနေ့စူးစမ်းလိုက်တုံနဲ့ကျွန်တော်ရဲ့အနာဂတ်တစ်ခုလိုကြောက်လဲမယ်ကျွန်တော်လိုချင်တဲ့ဘဝပုံစံကိုစိတ်ကြိုက်တိဆောက်ခွင့်သာရခဲ့မယ်ဆိုရင်ဒီနေ့ TCY မှာဘလောက်ပဲပြင်မနေပါစေဘလောက်ပဲခက်ခဲနေပါစေကျွန်တော်ရောက်အောင်လုပ်မယ်ဆိုရင်ဆုံးဖြတ်ချက်ကျွန်တော်ချနိုင်ခဲ့တယ်မိစေတော်ဆုံးဖြတ်ချက်ချနိုင်ပြီလားဒီနေ့ဒီစီစဉ်မှာနားထောင်နေတဲ့ညီကောင်မောင်နှမတွေအရောက်ချင်းတဲ့အားလုံးအောင်မိမိတို့ရဲ့အနာဂတ်တစ်ခုလိုကြောက်လဲပေးမယ်စီးပွားရေးအခွင့်အလမ်းတွေးလာခဲ့ပြီဆိုရင်အဲ့ဒီပုံမှာမိစေတော်စူးစမ်းနိုင်လားမိစေတော်ဘလို့ခက်ခဲပြဿနာမျိုးပဲဖြစ်ဖြစ်ရောက်အောင်ကြော်လွားနိုင်လားကျော်လာနေတဲ့ဆိုမိတ်ဆွေကြွေးချေပါဒီနေ့ကျွန်တော်ဒီနေ့ DCY မှာဘယ်လိုပြဿနာအခက်အခဲမျိုးဝက်ဖြစ်ဖြစ်ကျွန်တော်လိုချင်တဲ့ပေါ်ဝပုံစံကျွန်တော်လိုချင်တဲ့အောင်မြင်မှုမျိုးရမယ်ဆိုရင်ကျွန်တော်ရဲ့ email ချက်တွေအကောင့်တွေပေါ်ခွင့်ရမယ်ဆိုရင်ဒီနေ့ DCY မှာဘယ်လိုပြဿနာအခက်အခဲမျိုးဝက်ဖြစ်နေပါစေကျွန်တော်ရောက်အောင်ကျော်လွားမယ်ခင်ဗျာအားလုံးဒီနေ့ DCY မှာကျွန်တော်လိုချင်တဲ့အရာတွေရဖို့အတွက်ဆုံးဖြတ်ချက်ချပြီးတော့ဒီနေ့ DCY မှာလုံခြုံမှုအတွက်ကျွန်တော်တခါလေးကိုကျွန်တော်ကိုကိုကိုဒါတန်လေးတက်ချခဲ့တယ်ပြီးတော့ရေကျွန်တော်ဒီနေ့ DCY မှာစတင်မဲ့နေ့မှာပဲဘာတွေတွေ့ခဲ့ရလဲအခက်ခဲတယ်စတင်ပြီးလုပ်တဲ့သူတွေအားလုံးနေနဲ့ DCY မှာဝင်လာတဲ့သူတွေအားလုံးနေနဲ့ပြန်တွေးကြည့်ပါအောင်မြင်မှုစီအောင်မြင်မှုတစ်ခုရဖို့ဆိုတော့လယ်လယ်လေးနဲ့ရမယ်လို့ကျွန်တော်မပြောဘူးဒါပေမဲ့ကျွန်တော်တည်ထားမှာကကိုလိုချင်တဲ့ဒီမဲ့ချက်အိမ်မက်တွေအကောင့်တွေနော်အကောင့်တွေပေါ်နိုင်ဖို့အတွက်လက်ရှိကြုံတွေ့နေရတဲ့အခက်ခဲပြဿနာကိုကျော်လွှားနိုင်လားလဲနိုင်လားတန်ရဲလားဆိုတော့ကျွန်တော်ကနှိုင်းရှင်းတက်ဖို့လိုအပ်တယ်ဒီနေ့ DCY မှာကျွန်တော်မြင်စပြီးတော့တွေ့တဲ့နေ့ကအခွင့်အလမ်းတော့မြင်တယ်အခွင့်အလမ်းတော့လိုချင်တယ်ဒါပေမဲ့ကျွန်တော်မှစတင်ပြီးတော့ပြဿနာပါလဲအရင်ကကျွန်တော်မှမရှိဘူးနံပါတ်1အရင်မရှိဘူးပါစမရှိဘူးကျွန်တော်အလုပ်ကနောက်ဒီနေ့ကိုနေ့တိတိကလုပ်ခဲ့တာလုံးလုံးပေါင်းများစွာကိုပြောင်းလာခဲ့တာဖြစ်တဲ့တကြောင်မို့ကျွန်တော်ဘာတွေစတင်ပြီးတော့ပြဿနာတက်လဲကျွန်တော်အလုပ်လေးပြောင်းလာတာလာဒီကျွန်တော်တို့ပွဲစားကားတွေရှိတယ်အများကြီးပဲเนาะဒါဒီခိုင်းနိုင်ငံမှာအလုပ်တစ်ခုပြောင်းမယ်ဆိုရင်တကောင်းကျော်လောက်ကုန်တယ်အဲ့လိုမျိုးအခက်အခဲဖြစ်နေခြင်းတွေတခုမှကျွန်တော်စတင်လုပ်တဲ့ချိန်မှာအူရီယာမရှိတဝိမ4000ကျော်ထွက်ဆက်တမောစီဝိုင်းမှာလုံချင်းနေဆိုရင်ကျွန်တော်တို့ကဒါစီဝိုင်းသမားတယောက်နဲ့ရှယ်ယာဝင်ရမယ်ဆိုတဲ့အနေထားတခုမှကျွန်တော်မှလုံတော့လုံချင်းနေဒါပေမဲ့ကျွန်တော်မှအရင်မရှိဘူးအဲ့ဒီပြဿနာကိုကျွန်တော်ရေဆိုင်ရတယ်ဒါပေမဲ့ကျွန်တော်ပြန်စဉ်းစားတယ်ဒီနေ့ဒီမနေ့ကမှကျွန်တော်တက်လာခဲ့တာစီးပွားရေးတမတယောက်ဖြစ်ဖို့အတွက်ရင်းနှီးနေရှာနေတယ်ပတ်စံနေရှာနေတယ်ဒါပေမဲ့ဒီနေ့လက်ထက်မှာဒီဝင်ဝင်အစိတ်တလုံးလုံးတော့ကျွန်တော်မလုံနိုင်ဘူးဆိုရင်ကျွန်တော်မြန်မာနိုင်ငံမှာပြန်ပြီးတော့ဗာစီးပွားရေးလုပ်မှလဲကိုပြန်မေးတယ်ဒါကြောင့်မို့ကျွန်တော်လက်ထက်မှာဒီလက်ရှိကြုံတွေ့နေတဲ့ပြဿနာတစ်သေးလေးကြောင့်စီးပွားရေးလုပ်ဖို့အတွက်ဒီလိုအရင်နည်းလေးမရှိဘူးဆိုတဲ့ပြဿနာကြောင့်ကျွန်တော်ရဲ့လက်ထက်မှာရရှိနေတဲ့အခွင့်အလမ်းကိုကျွန်တော်အဆုံးရှုံးမခံနိုင်ဘူးဘလို့ပြဿနာမျိုးဝကြုံနေပါသေးကျွန်တော်ကိုကျွန်တော်ပြန်ပြီးတော့ကျွန်တော်ကိုကျွန်တော်စိန်ခေါ်တယ်ကျွန်တော်လူကြီးကြီးမကြအိမ်မက်တွေအကောင့်တွေပုံနိုင်မှုတဲ့ဒီဟာလေးတော့ကျွန်တော်မလုံနိုင်ဘူးဆိုရင်မြန်မာနိုင်ငံမှာပြန်ကျွန်တော်ပါစီဝိုင်းလုံးမှလည်းဟုတ်လားကျွန်တော်ကိုကျွန်တော်ပြန်မေးလာတယ်ဒီကြတဲ့ဒီနေ့ဒီနေရာကိုကျွန်တော်လုံနိုင်မယ်ဆိုဒီအရာကိုကျွန်တော်ရအောင်လုံမယ်ဆိုရင်ကျွန်တော်တို့ကဒီဘက်မှာရမယ်အခွင့်အလမ်းကအရင်ကမှကြီးလို့နေဒါကြောင့်ကျွန်တော်ဒီနေ့ဒီစီဝိုင်းမှာတိတိလို့မြင်ခဲ့တာမဟုတ်ခင်ဗျာဟုတ်လားအပေါ်ဝင်တော့မြင်ခဲ့တာမဟုတ်ဘူးကျွန်တော်ရဲ့အနာဂတ်တစ်ခုလိုပြောင်းလဲမယ်ဆိုတာကိုကျွန်တော်ယုံကြည်ခဲ့တဲ့အတွက်ကြောင့်မို့အနာဂတ်မှာတိမ့်တဲ့ချီရမယ်ဆိုတာကျွန်တော်ယုံကြည်ခဲ့တဲ့ကြောင့်မို့ဒီနေ့ကျွန်တော်အစိတ်တလုံးဆိုတဲ့ဒါကျွန်တော်အစိတ်တလုံးဆိုတဲ့မရိုက်ရအောင်ကျွန်တော်စူးစမ်းခဲ့တယ်
chono yang sakit. Habis le, chono ye bawa tu keluar le, macam aku nak chono ada. Lepas tu macam ni dia aku lewat chono sosial macam ni ada cakap. Aje ni macam ni aku bela, mahu tiba. Saat ini yo, nanti cuma akhir ke niaga nyai cungde. Aje ni macam ni ada niu, aje yang le macam chono nyai sama. Siwa ini lor lor cina, ini chono macam yang macam siu. Ini alun ini chono kujen sah le, ini wah usus ini macam cium ni le, aje ni kumar mana ni, kita tu ni alun ini. Jadi di sini mana orang itu ni alu tiang mah tabiyo di ni mah lawi leh lari jadi tu tiang mah mesiu. Jadi di mah sisi mah cuci sini ni kumana mah konosoe thailand mah malaysia ni kau lecara lecara tu naik ni lecara mah yosi ni lecara ni mah bidadari juga. Tapi mah lecara ni bagi lulu. Di ni mah bagi lulu lecara ni dah mal le jari lagi lecara ni nak kau piao le buat baju cene lulu biar lawi leh lari tu ni jalan le. Bumi ni ya pawa tu dia piao le cene lecara mu. Lecara ni cene nyai sini ni pijal. Lecara ni di ni di siwa mah dah lecara cene mesiu jangan kono. Jangan kerudung mah gunung mejalu, tenar itu pun mejalu lulu asing ini pegang mesuhi. Di ni tinggi mah jangan yau cila mampu, hanya jangan asing ini pegang. Jangan ni disiwa mah satu ini tuai cima, aceh ini mesiye jaringa, aceh ini dua biar jangan satu ini yau jangan loko ini jangan arah cini mah jangan apa ni mah kerudung mah gunung mejalu, tenar pun mejalu, arah cini mah jangan lila ni, loko apa yang lebih suhi, beliau fanci dia sari pada, di luar mana pada dia ni sini payung mah jangan lila tim beri, kalau di ni di sini mah nak orang ini ni kau mormari, kerudung mah gunung aceh ini mejalu. Aceh ni melayu, nyata ini aceh ni lo, aceh ini matu lo, sejam berapa lama dekat ni? Adika cenderung apa? Aku ni lo je na, awam je na, fikir jauh, cenderung mah mesin siapa aceh ni cenderung lalu ya dekat ni? Ini di sini mah, ni sini aku lalu lagu cium yang sejam tapi lah fikir jauh, cenderung ada aceh ni lo lila lalu ya dek. Beri orang lila na, jitu mah lila na, fikir mah lila mula, tahu lain kerudung mah lila mula, cenderung tu lila lalu ya, dongau dek, noda aceh lagi pesoh, kumpul cenderung sejam tapi bida. Kajamu ini, ay, aceh ni jauh betul. Ini sesa mesti wahai mah. Aceh ini mesti ni jari. Aceh ini mesti ni tu dalam le, lolo yang le semua tu. Cepat nale tu bapa utara le jamu. Cepat ni le beri, cepat ni lale, ni beri cepat lo sini. Cepat cawan di di lawa, cepat ni zaya mikir, ni zaya ni cepat jauh mutu. Oh ni ni zaya lawa, jauh mutu naik gayu. Kajamu le, ni zaya tetap tidak terjang. Kru dama titi sesa mungkin narong gayau. Kajamu cepat ni zaya ni, dah ni apa loga pialabi, ni apa tu dah. Aree cina cepat lo de, piwa tenang gayu sula cepat dah. Napa ni suwe? Tak, tak. Napa ni seni ni suwe? Cuma pinjat tina. Pinjat tina ini, tenegu ni suwe. Lawan mana pun ni cuma jomu tuhar eh. Tadi cuma tuhar ke dalam ni. Cuma tayam mati hilai. Cuma tetap lupa mana cuma yang jauh ni. Tetap lupa cuma siapa mana yang jauh ni. Di luar ni terbodoh jauh. Akang ni tiada pilih si macam cuma jauh tuhar ni. Cuma tadi cuma tinggi mana ni. Di sini mana cuma nale terpapa bicara macam suwe. Cuma yang naga tu kulo piang leh macam suwe. Cuma yang ciri dia jauh. Cuma aje mesti lu sini mpike u. Cuma uai mesti lu sini mpike u. Cenang mak kerja pertama hari nyai sih dia. Bagi le, cenang ini alunga aku langgu aman dekai luji nasui. Di ni cenang le nama nyai sih lade aku langgu kongkong tungca bahkanya. Kalau di ni ayah bela, hong tiwong. Thailand nama yau da cang ini. Di dalam masa orang mah luji le, Thailand kah mati, dunia ni sekarang mati orang dia. Saya orang mah memang bidadari ni lalu lah, fikir jamu Thailand kah le nyai mati orang dia. Di ni yang jauh mana kerja ni nyai sih dia. Jangan abang tungca orang ni cenang yau tuar dia. Bapa lu le, ini ini ama mac cina, ini mana lima ramu susu zaji musuh ye, betul kah mac cina, awam ini cina, canda cina sekarang cina perang mac piom mac mahukom. Kalau mu ini ini jadi nanti ini mahu alir roti jari cina, yang cawan lain mesu alir cina yang ciri. Cina dia yang ini cina cawan lain ye, cina yang naga piom le mesu ye, belum jadi nanti lu akak kaya ni wajib cina yang cawan melu cina sombong je cara mila, mesu lu alir cara mila. Thailand kah mac lu senji perang mala, ini mesu lu senji perang mala, aceh mesu lu senji perang mala. Tak juga mereka pion malah, macam ayam lo pion ni tu ye, lima macam macam gamu pion ye lo, senyum pion ni tu ye, macam ibu bapa pion le mampu hubungnya. Tapi jangan alu ni macam orang jambi je le, jangan bawa aman dekai tuh te pion le je macam ini, ni yari ka, jangan lu yari bapa. Bawa mana kamera lo lo buat lo di sini jangan mu, sate lo dekai macam orang kekerok tuh bapa. Hei macam jangan wah lo ini lo yang terbodoh dia nali labi soi lo tak lali me. Tapi jangan di sini wah macam jangan sate lo dekai macam lima macam gamu pion te dah sini jangan mu. Tunggu lau dia, kemudian mangguruk tani kita. Sekarang apa yang naik itu? Hari ini cina jadi la, menjadi itu cina yang ciri. Cina tani lom naik mesuah cina yang ciri. Di lom apa dah ada? Cina ni lari tiup dia, terserah mana lom le. Cina nale, dua bau le di sini mah. Saat ini cina jalan di tua lari. Ada mu cina mesuah le, alu le, kau yang ciri ada siwa, aku nanti kau mah jauh lupa. Tu yang ni memang juga. Ayah ni memang kau dewu. Cina bau ini cina dunia ni suhu ni. Alu ni ni. Cina ni berdua ni suhu mana? Cina ni cawat ini pun ni suhu ni. Cina ni tengah jin ni. Cawan yang mesuhi ni, cawan yang ni kau mohon mari. Di luar ni, cawan orang tua kau tegak kau mata, tua tu kau lepas lu yari, tamu itu cuci awal cawan orang tua, papa sasa ni lima, papa sasa dua belas lima. Tapi cawan baru am le, tua api tung caya am. Ini ya, cawan orang om ibu tua amma tari, bekerja. Tapi cuci awal di ni di siwa ini masih mohon, tapi tengah jin ni tu dulu lepas lu le tu di sini kau semua.
အရန်ကောင်းပါတယ်တချို့တငယ်ချင်းတွေဆိုအတူတူလက်ပြောပြီးလုံလုံကြတယ်ဒါကျွန်တော်အပီးတယ်အလိုမျိုးဆိုရင်လေတကယ်လို့ကျွန်တော်တို့ငင်းဆုံလိုက်ပြီဆိုရင်လေကျွန်တော်ဘာလို့ရမလဲစိတ်တမကြပါနဲ့ကျွန်တော်တို့မှအဲ့လိုအောင်မြင်ဖို့အတွက်အမှတ်သားကြီးလိုတယ်တက်တည်လိုလေတနေ့ကျွန်တော်စင်မင်းပေါ်ရောက်လာပြီဆိုရင်ကျွန်တော်တို့ကြောက်ဒီလိုမျိုးစူးစမ်းခဲ့ရပါတယ်ဆိုတော့တူအောင်ပြန်လဲပြီးတော့ပြောပြပေးနိုင်မှုအတွက်တို့ကကျွန်တော်တို့ကတကယ်ပါရမီဖြည့်ပတ်တယ်ပဲဒါကြောင့်မို့အားလုံးအနေနဲ့ဒီနေ့ကျွန်တော်ကြုံတွေ့နေရတဲ့ပြဿနာအခက်အခဲတွေကကျွန်တော်ကြုံတွေ့ရခဲ့ရတဲ့လူမျိုးပဲဒီနေ့ဝါဟုစစ်စစ်မှာနားထောင်နေတဲ့ကျွန်တော်တို့ညီကောင်မတွေကျွန်တော်မြန်မာပြည်သားတွေအရောက်ချင်းစတိုင်အားလုံးအနေနဲ့လည်းဒီလိုပြဿနာအခက်အခဲတွေကိုကြုံရမယ်လို့ကျွန်တော်ယုံကြည်ရဲဒါတွေကမိတ်ဆွေတို့တယောက်လည်းမဟုတ်ပါဘူးဒီနေ့စက်တော်မော်စီဝိုင်းမှာစူးစမ်းနေတဲ့သူတိုင်းအောင်မြင်သွားတဲ့သူတိုင်းကဒီပြဿနာဒီအခက်အခဲတွေကိုကြော်လွှားနေကြတဲ့သူတွေပဲခင်ဗျာမိတ်ဆွေတယောက်လည်းမဟုတ်ပါဘူးကျွန်တော်လည်းအဲ့ဒီအခြေအနေတစ်ခုပဲကျွန်တော်ရောက်အောင်ရုံထွက်နိုင်ခဲ့တယ်ဘာကြောင့်လဲဒီနေ့ဆက်စားမော်စီဝိုင်းမှာကျွန်တော်ဘယ်လိုမျိုးတွန်းအားနေလဲကျွန်တော်တူသားခဲ့တာလဲဘယ်လိုပုံစံမျိုးနဲ့ကျွန်တော်ရောက်အောင်ကိုကိုကိုခံယူခဲ့တာလဲကျွန်တော်မှပုံလေးထဲမှာပြထားတဲ့အတိုင်းပဲကျွန်တော်ကွာ0ပဲကျွန်တော်ကတုံ့နာဘဝအနေနဲ့လာခဲ့တာဖြစ်လို့ကြောင့်ထပ်ပြီးလဲဆုံးရှုံးစရာမရှိတော့ဘူးနောက်ကကြည့်ရင်ကြောပဲရှိတယ်ရှေ့မှာကြည့်ကြောပဲရှိတော့တယ်ကျွန်တော်မှရွေးချယ်စရာမရှိတော့ဘူးနေလာလုံးမှာကိုနှစ်တိတိလုတ်ခဲ့ပြီးသွားပြီဘဝမပြောင်းလဲခဲ့ဘူးနောက်ထပ်ငါးနှစ်ပလန်ချကြည့်တယ်ကိုလိုချင်တဲ့ယူမန်ချက်အိမ်မက်တစ်ကိုအရေးရောက်လေးတော့မတွေးရတော့ဘူးဒါဆိုရင်လမ်းဆုံးသွားပြီဘာလို့ကျွန်တော်ကကြောက်နေရတော့မှာလဲဘာလို့ကျွန်တော်ကစင်ကြီးပေးတော့မှာဘလို့ပြဿနာတွေကျွန်တော်ကမရင်ဆိုင်နိုင်မှာလဲဘလို့ပြဿနာဘလို့အခက်ခဲမျိုးဝဖြစ်ဖြစ်ကျွန်တော်တို့ရင်ဆိုင်နိုင်ရမယ်ခင်ဗျာဒါဆိုကျွန်တော်ကတုံ့နာဘဝထပ်ပြီးဆုံးရှုံးစရာလည်းမရှိတော့ဘူးခင်ဗျာဒါတော့ဒီနေ့ဒီနေရာမှာကျွန်တော်ရဲ့တုံ့နာဆိုတဲ့တံမိုးတွေကိုပြည့်တယ်ကျွန်တော်ရဲ့ဘဝကိုပြောင်းလဲအောင်မှမလုပ်တော့ဘူးဆိုရင်ဒီတသက်ချမ်းသာခြင်းရဲ့စကားဘယ်တော့မှမပြောနေတော့ဘယ်တော့မှမပြောရတော့ဘူးဒါကြောင့်မို့ဒီနေ့စတော့ OC Y မှာကျွန်တော်စတင်ပြီးတော့ဝင်လာခဲ့တဲ့ချိန်ကတော့3ပဲကျွန်တော်ရဲ့ဘဝ0ပဲအဲ့ဒီ0ဆိုတဲ့တန်ဖိုးစတော့ OC Y ရဲ့ကျွန်တော်ရဲ့ဘဝတန်ဖိုးတွေကိုပေါင်းပေါင်းထည့်ပေးနေတာဖြစ်တဲ့ကြောင့်မို့အဲ့ဒီအရာတွေကိုကျွန်တော်ဒီနေ့ဒီနေရာမှာရောင်းအောင်ပေါင်းထည့်ခဲ့တယ်ဒီစီတဲ့ကြာကျွန်တော်လေးလာတင်ယူခဲ့တယ် DC Y မှာဒီဇိုင်းမမတ်စူးစမ်းတယ်ကျွန်တော်ရဲ့နီးပြတွေကျွန်တော်ရဲ့ align တွေရဲ့ကုညီဖေးမှုနဲ့ဒီနေ့ဒီနေရာမှာကျွန်တော်ရက်တည်နိုင်ခဲ့တယ်ကျွန်တော်တော်တယ်လားမဟုတ်ပါဘူးစတဲ့မိုးကုန်ဒီမှာချမှတ်ထားပြီးမီစနစ်တွေရှိရဲ့အဖွဲအစည်းတွေရှိတယ်အဲ့ဒီအရာတွေကိုကျွန်တော်လေ့လာတည်ယူနေဒီဇိုင်းမမတ်လုံးဆောင်ခဲ့တဲ့အတွက်ကြောင့်မို့ဆက်ဆံမော်စီဝိုင်းမှာအခုဆိုရင်လုတ်ခဲ့တာတစ်နှစ်ကျော်နှစ်နှစ်တွင်းရှိသွားပြီအခုလည်းရလက်နေတဲ့ပြည့်ကြည့်မယ်ဆိုရင်တော့ဆက်ဆံမော်စီဝိုင်းမှာနှစ်နှစ်ဆိုတဲ့အချိန်ကာလတွင်းလေးတည်းမှာအခုဆိုရင်ရူဘီယာတူနဲ့အလောင်းတသိန်းသက်ဝင်းချီတီတီရရှိနေတဲ့သူတူလည်းဖြစ်တယ်ခင်ဗျာမိတ်ဆွေတို့ကြားဘူးလားထိုင်းနိုင်ငံမှာမြန်မာပြည်သားတယောက်နေနဲ့ဝင်ဝင်တိမ်းနဲ့ချီတီရတဲ့ဝင်ဝင်မြင်ဘူးလားဒီရတယ်ပုံမှန်နေစာလို့မှဘယ်လိုနည်းနဲ့မှမဖြစ်နိုင်ပါဘူးကျော်နေစာလို့မှတနေ့တော့ဒါဒီနေ့နေစာလို့မှကိုနေ့ဝင်းကျင်တီတီလုတ်ခဲ့တယ်တပေါင်းခွဲတော့မရခဲ့ဘူးဆက်ဆောင်မော်စီဝိုင်းမှာလေးလာတည်ယူနဲ့လက်တွေ့လုံဆောင်ခဲ့တယ်လေးလာနဲ့ကျွန်တော်စေးပါရသူတလောက်2000ပတ်ဝင်ဝင်စားရတယ်ထပ်ကြိုးစားတယ်ထပ်ကြိုးစားတယ်ကျွန်တော်ဒါတနေ့ဝင်းကျင်တီမှာ9ရောက်တလောက်3000ထပ်ကြိုးစားတယ်3000မှကြာသွားတယ်ဒါမဲ့နှစ်နှစ်တွင်းထဲမှာပလက်တီနံရလူတလ5000ဘတ်ထက်ကျွန်တော်ရဲကျင်တဲ့ဆက်တော့စီဝါရင်မှာကျွန်တော်ဝင်လာတဲ့ချိန်တွေကဘလုံခံယူခဲ့တာလဲဒီတနေ့လုံးလုံးပတ်သက်တပြားတစ်ချက်မှမရရင်နေပါစေလုပ်ငန်းရဲ့နေစနစ်တွေကျွန်တော်နားလဲတဘောပေါက်တည်ယူမယ်ကျွမ်းကျင်အောင်ကျွန်တော်တည်ယူမယ်ဒီလုပ်ငန်းမှာသာကျွန်တော်နားလဲတဘောပေါက်ရင်ကျွန်တော်ဒီနေ့နေသားဘဝရုံထွက်လာပြီးကျွန်တော်လူချင်းနဲ့ဘဝပုံစံတည်ဆောက်လို့ရမယ်ဆိုတာကျွန်တော်ယုံကြည်ခဲ့တဲ့တောင်မှဆက်တော့စီဝါရင်ပတ်သက်များလဲကျွန်တော်လုပ်တယ်ဘာကြောင့်လဲကျွန်တော်ကစုံချုံစရာမရှိတော့တဲ့ကြောင့်ဒီနေရာမှာမပြောင်းလဲလို့ဘယ်နေရာမှာပြောင်းလဲအောင်လုပ်နိုင်မယ်ဆိုတာကျွန်တော်ကိုယ်တိုင်ကမရှိတော့ဆိုတာယုံကြည်ထားတဲ့ကြောင့်မို့ကျွန်တော်ဘဝအခြေအနေကျွန်တော်နားလည်ထားတဲ့ကြောင့်မို့ဒီနေ့ဒီနေရာမှာကျွန်တော်မစိုးစားကျွန်တော်နေသားလုံးမှာတက်တက်လုံးလုပ်ရမယ်ဆိုတာကျွန်တော်ယုံကြည်ထားတဲ့ကြောင့်မို့မိတ်ဆွေတို့အားလုံးနေလည်းအတွေးခေါ်မလွဲပါစေနဲ့မိတ်ဆွေတို့အားလုံးနေလည်းမိတ်ဆွေရဲ့အနာဂတ်မှာပြောင်းလဲဖို့အတွက်အခွင့်အရေးရှိပြီလားရှိပြီလားမိတို့ရဲ့ဘဝတွေကျွန်တော်ရှေ့ဆက်ပြီးတော့တော့ဒါကျွန်ရဲ့အနာဂတ်ကိုအဆင်ပြေချောမွေးအောင်ကျွန်မိသားစုကျွန်ထောက်ပံ့ပေးမယ်လို့အမှတ်ခံထားကြပါဦးလားမရှိပါဘူးဒီနေ့ကျွန်တော်အားလုံးအခြေခံလူသားတွေဖြစ်တဲ့ကြောင့်ကိုချောကိုရက်တည်ရတဲ့လူငယ်တွေအများစုပဲကိုကိုယ်တိုင်ကမှမလုပ်ရင်ဘယ်သူမှကျွန်တော်တို့ရဲ့အနာဂတ်ကိုဘယ်သူမှပြောင်းလဲပင်းအောင်မလုပ်နိုင်ပေးတော့ဆိုတော့ကျွန်တော်ကောင်းကောင်းနားလည်ထားကြအောင်မို့ဒီနေ့ဆက်ဆက်မော်စီဝိုင်းမှာဘလို့ပြဿနာဘလို့အခက်ခဲမျိုးဝဖြစ်နေပါစေကျွန်တော်ရောင်းကိုကြော်သွားမယ်ပြေကြတယ်ကျွန်တော်ရဲ့အော်မြင်မှုကနှင်းချင်နှင်းမယ်ညံချင်ညံမယ်ဒီနေ့ဒီနေရာမှာကျွန်တော်ဒီဇိုင်းမတ်စူးစမ်းမယ်ဆိုရင်ဒီဇိုင်းမတ်လုံးဆောင်သွားမယ်ဆိုရင်တနေ့မဟုတ်တနေ့ကျွန်တော်ရဲ့အောင်မြင်မှုကျွန်တော်ရမယ်ဆိုတာကျွန်တော်ယုံကြည်ခဲ့တယ်။ဒါကြောင့်မို့ဒီနေ့ဘလို့ခက်ခဲပြဿနာမျိုးမှာကျွန်တော်မကြည့်ဘဲနဲ့ကျွန်တော်ရဲ့ရည်မှန်းချက်ကိုကျွန်တော်ကြည့်တက်တက်မမချမှတ်ပြီးအဲ့ဒီအရာကိုရဖို့အတွက်ဒီစဉ်မပြတ်မကွက်လုံးဆောင်ခဲ့တဲ့ကြောင့်မို့ဒီနေ့လိုအောင်မြင်မှုမျိုးရရှိနေတာဖြစ်တယ်ခင်ဗျာ။ကျွန်တော်တောင်းတယ်လားမဟုတ်ပါဘူး။လုံးခဲ့တဲ့ရှစ်လပိုင်းကပြီးခဲ့တဲ့လကဒီနေ့ဆက်ဆံမော်စီဝိုင်းမှာကျွန်တော်ကိုယ်တိုင်ကတော့ဝင်ဝင်နဲ့ယာတို့တိမ့်နေရှိရအောင်ကျွန်တော်စူးစမ်းနိုင်တဲ့လိုမျိုးကျွန်တော်ရဲ့အဖွဲ့အစည်းတစ်ခုလုံးမှာပုံထဲမှာပါထားတိုင်းပဲ
저러 아포야지 듣고 놓을 레이다 ตอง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 งาตองแท้ที่จรอยาย่องกูนี่ไปไหนแกได้ตุเดียวเลยผิดเลยครับเนี่ยเตชะได้อเปญโลกมาตาจรจูซาเมอเปญซีไว้มาตาจรจูซานี่เกเมซุยเตชะได้จรเตี่ยวเราจรไหนๆจรยัตติโกไหนๆจรลงไหนมาบ่ฮู้แต่แม้ดีดีซ้าๆมอซีไว้มาจรยောက်ลาเลยเฉยมาจรเตี่ยวได้อ่องเมมุยาเนี่ยเปลี่ยนออกมาจรเนี่ยป่นเว้นจินาตูฤาจรเล็ดด้วยขอไปไหนเกเลยครับเนี่ยนี่ซาลงมาจรนี่ ဒီစာလုံးမှာကျွန်တော်တို့ပြလိုက်တာလုပ်ချင်တော်냐လဲလူရဲ့ပုံဝင်ချင်းမှာတာမိုးရှိရဲ့လူတယောက်ဖြစ်ချင်တော်냐လဲကိုကိုဟိုတော့ရက်တီဖို့အနိုင်နိုင်ဖြစ်နေတဲ့သူတယောက်ကဒီနေ့ဆက်ဆံမောစီဝါရီကကျွန်တော်တို့ရဲ့အနာဂတ်ကိုပြောင်းလဲပေးတဲ့အပြင်ကျွန်တော်ရဲ့ဘဝတစ်ခုလုံးမှာပြောင်းလဲပေးတဲ့ကျွန်တော်ရဲ့ပုံဝင်ချင်းရဲ့လူရဲ့လူတယောက်ရဲ့တန်ဖိုးပါကျွန်တော်တို့ပေါင်းထည့
kamami lamami ni phit ni bi ai bwa ye yong phat khe ba chano ma thap bi song chong sia daw ma shi lo paw ngaw ngaw nay ma chano ba phit nai le chano le shi lou ni de lou ba chano ye naw ana ka ma blaw di pyaung le pe nai yo ti ti cha cha sin sa ba te ke lou ma pyaung le ma pe nai daw so me su lo di ni ya sa bi yo sa tin pyaung le bu lo la bi ကိုကိုရိုင်းကမှစတဲ့လုံးဖို့အတွက်အခက်အခဲပြဿနာတိတ်တိတ်မမွားလေးတွေကိုမကျော်လွှားနိုင်ဘူးဆိုရင်ဒီနေ့ကျွန်တော်တို့အောင်မြင်မှုဆွေးစကားချမ်းသာခြင်းနဲ့ဆွေးစကားပေတော့မှမပြောပါနဲ့တော့ဘာဖြစ်လို့လဲကျွန်တော်တို့အောင်မြင်ဖို့ချမ်းသာဖို့ဆိုတော့ကလွယ်လွယ်ကူကူနဲ့မရတော့ဘူးဆိုတော့ကျွန်တော်ကအလုံးကိုနားလည်စေချင်တယ်ဒီနေ့ကျွန်တော်လက်ထဲမှာရောက်ရှိနေတဲ့အခွင့်အလမ်းကဒီလိုအခွင့်အလမ်းတွေကနောက်ဆယ်နှစ်လည်းတွေးလာမှာမဟုတ်တော့ဘူးနောက်နှစ်20လည်းတွေးလာမှာမဟုတ်ဘူးကိုယ်လက်ထဲမှာရောက်ရှိလာတဲ့အခွင့်အလမ်းကိုပေါ့ပေါ့အသုံးချပြီးတော့စ조사မယ်ဆိုရင်အဓိကကဒီဇိုင်းမမက်လှုပ်ဆောင်မယ်ဆိုရင်လူတိုင်းလူတိုင်းအောင်မြင်နိုင်မှာဖြစ်တယ်ခင်ဗျာအဲ့တော့ဒီနေ့ဒီစက်စားပေါ်စီဝါရီမှာကျွန်တော်အခုလိုမျိုးစ조사လာခဲ့တယ်ကျွန်တော်ဘယ်လိုကြောင့်ကျွန်တော်အောင်မြင်ခဲ့တာလဲအားလုံးအနေနဲ့သိချင်မှာပဲဒီနေ့စက်စားပေါ်စီဝါရီမှာအမှန်တကယ်အောင်မြင်ချင်တယ်ဆိုရင်တော့ဒါဒီနေ့ဒီနိစနစ်တွေရှိတယ်အဖွဲ့အစည်းတွေရှိတယ်အလိုင်းတွေရှိတယ်ဒီနိစနစ်အလိုင်းတွေနဲ့လက်တွဲပြီး조사ပါနောက်ဆုံးအနေနဲ့ဒီစက်စားပေါ်စီဝါရီမှာမဖြစ်မနေအောင်မြင်ချင်တယ်ဆိုရင်အဲ့ဒီအောင်မြင်ဖို့တဲ့ဘယ်ချက်တွေကိုလုံဆောင်ရမှာလဲကျွန်တော်လည်းငယ် share ပေးလုပ်ပေးသွားမယ်အားလုံးအနေနဲ့သိချင်နော်သိချင်လို့ဆိုအောင်မှာစာလေးတွေဝိုင်းပြီးတော့ရေးပေးကြမယ်နော်ဟုတ်လေဒီနေ့ဒီနေရာမှာရောက်ရှိလာတဲ့သူတွေအားလုံးနေနဲ့အားလုံးကအောင်မြင်ချင်ကြမယ်လို့ကျွန်တော်ယုံကြည်တယ်။အောင်မြင်ချင်တယ်ဆိုရင်အောင်မြင်တဲ့သူတွေပြောတဲ့စကားကိုနားထောင်ပါခင်ဗျာ။အောင်မြင်တဲ့သူတွေအတွေ့အကြုံယူပါ။အောင်မြင်တဲ့သူတွေဘယ်လိုတွေးခေါ်ယူအောင်မြင်တဲ့သူတွေဘယ်လိုလုံဆောင်လဲဆိုတာမိတ်ဆွေလိုက်ကြည့်မယ်ဆိုရင်မိတ်ဆွေလည်းအောင်မြင်တဲ့သူတွေအောင်ဖြစ်နေမယ်ဆိုကျွန်တော်ယုံကြည်တယ်။လိုက်လို့ပါ။ဒီဒီစီဝိုင်းမှာလုံဆောင်မှုချက်ညာမရှိဘူး။ကျွန်တော်နေသာလုံးမှာဆိုရင်ဘာတွေရလဲ။ကျွန်တော်ပတ်စံတမျိုးပဲရတယ်။ကျွန်တော်အချိန်နဲ့ခွန်အားနဲ့ရောင်းလာတဲ့ပတ်စံတမျိုးပဲရတယ်။ကျွန်တော ရဲ့ဘဝအတိတ်ပဲမဲလာတယ်။ဆက်ရုပ်တွေလိုပဲ။ဒါပေမဲ့ဒီနေ့စက်တောင်ဝစီဝိုင်းတဲ့မှာရောက်လာလို့ရှိရင်ကျွန်တော်အများနဲ့လေးလာတင်ယူနေရတယ်။အဲ့ဒီကကျွန်တော်ရဲ့ဘဝတန်ဖိုးလေးပဲ။အများနဲ့လေးလာတင်ယူနေခြင်းအားဖြင့်ကျွန်တော်ရဲ့တနည်းစဉ်ကကိုယ့်ကိုယ်ကိုတိုးတက်တယ်လို့ခံစားရတယ်။ဒီနေ့စက်တောင်ဝစီဝိုင်းမှာလုံနေပြီးတော့ကိုယ့်ကိုယ်ကိုတိုးတက်တယ်လို့မခံစားအောင်ဆိုရင်တခြားကျွန်တော်လမ်းကြောင်းလွဲနေပြီ။အားလုံးနဲ့ဒီနေ့ဒီနေရာမှာရောက်ရှိလာတဲ့ညီကောင်မတော်မလေးအားလုံးအောင်မြင်ခြင်းရမယ်လို့ကျွန်တော်ယုံကြည်တယ်။ဒါကြောင့်မို့ဒီနေ့ဒီနေရာကိုရောက်လာခဲ့ပြီးွားပြီဆိုရင်အများနဲ့ကိုယ့်ကိုယ်ကိုနေ့စဉ်တွေမှာတိုးတက်အောင်များတဲ့နေနေရမယ်။ကိုယ်ကတော့တိုးတက်တယ်လို့ခံစားစီကိုရောက်ရှိနေတဲ့နယ်ပယ်တိုင်းမှာကျွန်တော်တို့ကပျော်ရွှင်နေလိမ့်မယ်။အဲလိုတိုးတက်ဖို့ဆိုတာကကျွန်တော်ကဘာလို့ရမလဲ။နေ့စဉ်တိုင်းမှာကျွန်တော်ကအများတန်းမိမိကိုယ်ကိုမိမိအများတန်းပဲတည်ယူနေရမယ်။တည်မှုတွေအများတန်းလုပ်နေပါ။တည်ယူတဲ့နေရာမှာဘာတွေတည်ရောမှာလဲ။စက်စက်မိုးနဲ့ပတ်သက်တဲ့အချက်လက်တွေကိုအများတန်းလေ့လာတည်နေပါ။ဒီနောက်မှာမိုင်းနေစီဝိုင်းနဲ့ပတ်သက်ပြီးစက်စက်မိုးကုန်းနဲ့ပတ်သက်ပြီးကျွန်တော်ခါမှတွေးချုံမရှိခဲ့ဘူး။ကျွန်တော်ရဲ့ပုံဝင်ချင်မှလည်းမကြောက်ဘူးခဲ့သလိုကျွန်တော်ရဲ့ပုံဝင်ချင်မှလည်းချုံမရှိနေခဲ့ဘူး။အဲဒီကြောင့်ဒီလုံငန်းနဲ့ပတ်သက်ပြီးကျွန်တော်ကအခြေခံနေစပြီးတော့လာပြီးတော့ငွေရောလေးလာတာဖြစ်တဲ့ကြောင့်မို့ဒီလုံငန်းနဲ့ပတ်သက်တဲ့အခြေခံသဘောတရားတွေကိုစတင်ပြီးတော့အသေးစိတ်လေးလာသိနေရမယ်။ကျွန်တော်တို့နားလဲသဘောပေါက်လိုက်တဲ့ပုံမူတွေကိုကျွန်တော်ရဲ့ဘဝပြောင်းလဲမယ်။ကျွန်တော်ရဲ့တန်ဖိုးလိုက်ကျွန်တော်ရဲ့ဘဝပြောင်းလဲမှာဖြစ်တယ်။အဲလိုတန်ဖိုးတွေတက်လောက်ကျွန်တော်ဘာလို့မလဲအများနဲ့သိယူနေရမယ်။သိယူပြီးွားရင်ကျွန်တော်ဘာလို့မလဲလက်တွေ့လုံဆောင်နိုင်ဖို့အတွက်အများနဲ့လေ့ကျင့်သိနေရမယ်။လေ့ကျင့်နေရမယ်။ဘာလို့လဲသိယူထားရုံနဲ့သိသွားရုံကိုကျွန်တော်မလိုတော့ဘူး။သိသွားရင်ကျွန်တော်ကနားလဲသဘောပေါက်ပြီးပြန်လဲလက်တွေ့လုံနိုင်ဖို့ဆိုတာဘာလို့မလဲကျွန်တော်အများနဲ့လေ့ကျင့်နေရမယ်။ကိုယ့်ကိုယ်ကိုအများနဲ့သိတင်နေရမယ်။ကျွန်တော်ရဲ့တန်ဖိုးတွေဒီနေရာမှာလာပြီးညစ်တင်နေရမယ်။အဲဒီတော့ညစ်တင်နေမှာကျွန်တော်ရဲ့တန်ဖိုးလိုက်ပုံမူဒီကျွန်တော်ရဲ့ဘဝပြောင်းလဲမှာဖြစ်တယ်ခင်ဗျာ။အားလုံးမဲဆွေနေတဲ့ဒါမဖြစ်မနေလုံးဝမချက်ကတော့နေ့စဉ်နဲ့ညစက်စက်မောစီဝိုင်းမှာလုံတဲ့ညီကိုမောင်မိုက်တိုင်းအောင်မြင်ခြင်းနဲ့သူတိုင်းမဖြစ်မနေအများနဲ့မိမိကိုမိအများနဲ့တည်ယူနေပါ။အများနဲ့လေ့ကျင့်နေပါ။အများနဲ့ညစ်တင်နေပါ။ပြီးတော့ရင်ကျွန်တော်ရရှိထားတဲ့ဒီအခွင့်အလမ်းကိုပြန်လဲပြီးတော့မျှဝေပေးနေပါခင်ဗျာ။ကျွန်တော်တို့တယောက်တည်းမသိမ်းထားပါနဲ့။အောင်မြင်ခြင်းနဲ့ဆိုရင်ကိုရရှိတဲ့အောင်မြင်မှုကကိုရဲ့အနာဂတ်တစ်ခုလုံးပြောင်းလဲပေးနိုင်တယ်ဆိုရင်ကိုရဲ့ပတ်ဝန်းကျင်ကိုလည်းဒါပြန်လဲမျှဝေပေးနိုင်တယ်သူပြောင်းပြောင်းစူးစမ်းပါ။မရှိရဲ့ပတ်ဝန်းကျင်မှာလေမရှိလို့ပါခွန်လန်းလို့ခြင်းတဲ့သူတွေအများကြီးရှိတယ်ခင်ဗျာအဲဒီလိုကိုယ့်ရဲ့ပတ်ဝန်းကျင်မှာကိုယ့်လိုအခွန်လန်းလို့ခြင်းတဲ့သူတွေကိုပြန်လဲပြီးတော့မျှဝေပေးပါသူတို့အခွန်လန်းလို့ခြင်းတဲ့သူအများကြီးရှိတယ်မရှိကိုယ်တိုင်ကသူတို့ကိုတာဝန်ယူမှုတာဝန်ခံမှုတာဝန်ယူမှုတာဝန်ခံမှုခေါင်းဆောင်စိတ်နဲ့ကိုယ်တိုင်ကတာဝန်ယူနေတဲ့သူတွေကိုပြန်စူးစမ်းပါကိုယ့်ရဲ့ပ
wen jin ya tu ko pyaung le pe nai mu so ga ba lo wa ma le ko ko lai ga tu pye pyaung le tha ya me ko ko lai a ma pyaung le la la ma shi u tin la la ma shi u ko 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 myet tin la la ma shi u ko ko ra ma taung wen me yu nai lo so ko ye pa wen jin ya tu le pyan le yo mya wen pe nai ma mho u di ni di ni ya ma me shi ye tan mo de myet de la au a lo ni ne ko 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 ta ya ya kan lo pye taung wen yu sin sai shi la au di ni di ne ma a mya de myet de pe ni de me shi ko lai ga ti chin sai tat chin sai na le chin sai shi pu we lo de ko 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 taw chin sai shi pu we lo de ဒီဘဝကြီးကျွန်တော်ဘာလို့ရမလဲဒီနေ့ကိုယ်ကတင်းသွားပြီးနားလဲသဘောပေါက်ပြီးသွားပြီးဆိုရင်ကျွန်တော်တရားရဲ့ကလို့ပြီးလက်တွေ့လုံဆောင်ပါဘယ်လိုပြဿနာအခက်အခဲမျိုးဖြစ်နေပါလဲကိုယ့်ရဲ့ရည်မှန်ချက်အိမ်မက်တွေကိုအကောင်အထည်ပေါ်နိုင်ဖို့အတွက်ဆက်ဆံမောစီဘဝရဲ့ကျွန်တော်ရဲ့အနာဂတ်ကိုပြောင်းလဲပေးနိုင်မယ်လို့ယုံကြည်ထားတယ်ဆိုရင်ကိုယ့်ရဲ့ရည်မှန်ချက်အိမ်မက်တွေကို
ဘာလို့ငါလည်းမထွက်တာလဲလက်တွေလုံးမဆောင်တဲ့အတွက်ကြောင့်မို့လက်တွေလုံးဆောင်မှုကအားမဆိုင်တဲ့အတွက်ကြောင့်မို့ဒါကြောင့်မိတ်ဆွေအမှန်တကယ်အောင်မြင်ခြင်းလို့ဆိုရင်မိတ်ဆွေတီးလိုက်တဲ့အရာတိုင်းပေါ်မှာမိတ်ဆွေတရားရကလေးပြီးလုံးဆောင်နေပါမိတ်ဆွေရဲ့လုံရက်ကမိတ်ဆွေရဲ့ရလက်ကိုပေါ်ဆောင်ပေးနေတယ်ဒီနေ့မိတ်ဆွေရလက်မရသိဆိုမိတ်ဆွေလုံးဆောင်မှုအားနေနေတဲ့ကြောင့်မို့လုံးဆောင်မှုအားနေနေခြင်းကမိတ်ဆွေအမှန်တကယ်မသိဘူးဆိုတာကျွန်တော်ပြောပြပေးနေတာအားလုံးအားလုံးနေတဲ့ဒီနေ့ဒီစီစဉ်မှာလာရောက်ပြီးတော့နားထောင်နေတဲ့ကျွန်တော်ရဲ့ညီကောင်မတော်တွေမိသားစုဝင်တွေအားလုံးနေတဲ့ဆက်သမောကုံတွေပါလားဒီအချက်တွေဒါပုံမှန်နေ့စဉ်နဲ့များဒါတင်ယူနေတဲ့လေ့ကျင့်နေတဲ့ပြည်လည်းမျှဝေနေတဲ့လက်တွေ့လှုပ်ဆောင်နေတဲ့ဒီချက်တွေကဒါဒီဇိုင်းမမဲ့လှုပ်ဆောင်နေမယ်ဆိုရင်ဒီနေ့ဒီနေရာမှာဘယ်လိုလူမျိုးဆိုအောင်မြင်နိုင်ပါတယ်ဆက်သမောစီဝိုင်းမှာပညာတက်တက်မတက်တက်အတွေ့အကြုံရှိရှိမရှိရှိလူတိုင်းလူတိုင်းကအခွင့်အရေးရနိုင်ပါတယ်လူတိုင်းလူတိုင်းကိုဘဝတာမိုးတွေကိုပြောင်းလဲပေးနေအောင်ဒီနေရာမှာကျွန်တော်တို့ညှင့်တင်ပေးနေတာဖြစ်တဲ့ကြောင့်မို့မိတ်ဆွေကိုယ်တိုင်ပြောင်းလဲခြင်းနဲ့ဆိတ်ရှိဖို့ပဲလိုတယ်ဒါကြောင့်မို့အားလုံးနေတဲ့အမှန်တကယ်ပြောင်းလဲခြင်းနဲ့ဆိုရင်တော့မိမိကိုယ်တိုင်ကဒီနေ့ဆက်ဆက်မိုးကုန်နေမှာလာယူပါဆိုရင်ဒါစူးစမ်းနေတဲ့အချိန်မှာစင်ချီတွေမပေးပါနဲ့ကျွန်တော်ကိုယ်တိုင်ကအကောင်းဆုံးစူးစမ်းနေပါတို့ရဲရဲပြပြပေးနေစကားဒီနေ့အကြောင်းပြချက်တွေစင်ချီတွေဘယ်တော့မှမပေးပါနဲ့ကျွန်တော်ကကျွန်တော်လိုချင်တဲ့အရာတစ်ခုကျွန်တော်ဖြစ်နေတဲ့ပုံစံကိုဒီနေ့ဒီနေရာမှာကျွန်တော်ရဲ့ဘဝတံမိုးတွေလာပြီးညှင့်တင်နေတာဖြစ်တဲ့ကြောင့်မို့ဒီနေ့ဒီစီဝါယုံမှာကျွန်တော်ရဲ့ဘဝကိုပြောင်းလဲအောင်မလုပ်နိုင်ဘူးဆိုရင်တော့ကျွန်တော်ဒီနေ့တခြားသောနေရာတွေမှာကျွန်တော်ရဲ့ဘဝတွေကိုပြောင်းလဲပြီးအောင်လုပ်နိုင်ပြီးတော့မှမဟုတ်ဆိုတော့ကျွန်တော်ဘဝချင်းကိုကျွန်တော်နားလဲတဲ့ဆွမ်းကိုကျူးသားပါလို့ကျွန်တော်အားလုံးကိုပြန်ပေးခြင်းပါတယ်ဒီနေ့ဒီစီစဉ်မှာလာရောက်ပြီးနားထောင်နေတဲ့ဒါညီကောင်မတော်မတွေမိသားစုဝင်တွေအရောက်ရှိစံအားလုံးကိုလည်းကျွန်တော်အောင်မြင်စေချင်တယ်အားလုံးကိုလည်းရားစေချင်တယ်ကျွန်တော်ကိုယ်ကလည်းရောဒီနေ့ဒီစီစဉ်မှာတုံ့ပြန်ပွားနေပြီးတက်လာခဲ့တာဖြစ်တဲ့ကြောင့်မို့ကျွန်တော်ဝင်ကနေ့စဉ်တွေမှာကျွန်တော်ပြောပြပြီးတဲ့အချက်တိုင်းကိုလက်တွေ့လုံးဆောင်ပြီးတော့တရားရာကံလို့ပြစူးစားခဲ့တာဖြစ်တဲ့ကြောင့်အခုဆိုရင်နေသားပွားကရုံထွက်ပြီးတော့ကိုယ်ပိုင်စီးပွားရေးတမားတယောက်ဖြစ်နေတာပဲဖြစ်တယ်ခင်ဗျာဒါကြောင့်မို့ဒီနေ့နားထောင်နေတဲ့ညီကောင်မတော်မရဲ့အားလုံးကလည်းမိမိရဲ့ဘဝကိုမိမိကိုယ်တိုင်ကတရားရာကံလို့ပြတာဝန်ယူမှုပြင်းနေအစွမ်းကိုစူးစားကြမှုအားလုံးကိုကျွန်တော်အားလုံးကအကြံပေးချင်ပါတယ်ဒီနေ့ဆက်သမောစီးပွားမှာမိမိကိုယ်တိုင်ကကိုယ်ကိုယ်တိုင်ကအပင်မခံလိုက်ရုံနဲ့ကိုယ့်ရဲ့မိသားစုတစုလုံးပြောင်းလဲသွားမယ်ဆိုရင်မိတ်ဆွေစူးစားနိုင်လားဒီကြတဲ့မိတ်ဆွေအားလုံးနေတဲ့မိတ်ဆွေ조사နိုင်မယ်လို့ကျွန်တော်ယုံကြည်ရတယ်။ဒါကြောင့်မို့ဒီနေ့အားလုံးနေတယ်ကျွန်တော်အားလုံးပဲအတူတူ조사ကြမယ်။ကျွန်တော်ကလည်းဒီနေ့ရှိမှလုံးပြခဲ့ပြီ။ဒီနေ့နားထောင်နေတဲ့သူတွေအားလုံးနေလည်းတောင်မင်းနဲ့သူတွေလုံးတဲ့အတိုင်းဒီဇိုင်းမမတ်လုံးဆောင်မယ်ဆိုရင်မိတ်ဆွေလည်းအနာဂတ်မှာအောင်မင်းနဲ့သူတွေအောင်ဖြစ်နိုင်မယ်ဆိုတော့ကျွန်တော်ယုံကြည်ရတယ်။ဒါကြောင့်မို့ကျွန်တော်ဒီနေ့ပြောပြပေးလိုက်တဲ့ထဲမှာနားလဲသဘောပေါက်ပြီးလက်တွေ့လုံးဆောင်မယ်ဆိုရင်အားလုံးနေမှာအောင်မင်းသွားမယ်ဆိုရင်ကျွန်တော်အားလုံးကိုကျေးဇူးတင်ပြီးပါပါ။ကျွန်တော်ရဲ့အောင်မင်းဘုပန်းနိုင်မှာဆုံးညင်ပြောရင်ဒီနေ့ဒီစီစဉ်မှာကျွန်တော်လာပြီးတော့ပြောခွင့်ရတဲ့ကျွန်တော်ရန်နမကျေးဇူးတင်တယ်။ဒါကြောင့်မို့အားလုံးပဲဒါကြီးစုနေတဲ့မိသားစုတွေအားလုံးပဲမင်္ဂလာနေ့လေးပေးပါလို့ကျွန်တော်နှုတ်ဆက်ပါတယ်ခင်ဗျာ။အားလုံးမင်္ဂလာပါခင်ဗျာ။